ကျွန်သူများတို့ဗျာမိဆိုင်ရာဗုဒ္ဓတက်တို့နေပြည်တော်ကြီးမိကာယဝေဒဂုဒီပလိုမာသင်တန်းဆရာဆရာဦးခမောင်တို့ရောက်ရှိလာပြီဖြစ်ပါတယ်။ယနေ့သာသနာတော်နှစ်2566ခုနှစ်မြမသက်ကရ1384ခုနှစ်တကူလာပြည့်ကျော်14ရက်ခရစ်နှစ်2022ခုနှစ်ဧပြီလ29ရက်မိကာယဝေဒဂုဒီပလိုမာသင်တန်းဤ24ရက်မြောက်နေ့သင်တန်းဖြစ်ပါတယ်ရှင်ဗျာ။တို့ဖြစ်ပါ၍နမောတတသုံးရှင်ရွတ်ဆိုဘုရားကတော်ကသင်္นานအားဖွင့်လှစ်ပေးနိုင်ပါယံလေးမြတ်ရိုသေစွာပျောက်ထားပန်ချအပ်ပါလေရှင်ဗျာနမောနမောတတဘဂဝတောအရဟတောမဟာသံဃောတတမောတန္တာမောတတသာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတတနမောတတသာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတဆရာထွေးအတန်မကြောက်ဖြစ်နေပါတယ်ကြားရပါလားဟုတ်ကဲ့ကြားရပြီနည်းနည်းလေးတိုးနေပါတယ်ဆရာဟုတ်ဟုတ်ကဲ့ပါဆရာကြားရပါပြီလားဟုတ်နည်းနည်းလေးတန်ကျင်ပူကောင်းပါတယ်ဟုတ်ဟာရပါပြီဘောရုံးလေးဘောရုံးလေးနည်းနည်းမြင်လိုက်ရပါမခကြောက်ဆရာတော်ပြိုင်းနဲ့ဆရာတော်ရှင်ပြမြများဓာတ်ဆိုင်နိုင်နာအားလုံးကျူသေးစွာဂါဝါပြုရှိခိုးအပ်ပါတယ်ကျမအတမကြားရဘူးဆရာမတိုးနေတယ်ဟုတ်တရားတိုးတယ်ဟုတ်ကြားရပါပြီလားပြဟုတ်ကြားရပါပြီဆရာလေးဘောလုံးမြင့်ပါဘောလုံးမြင့်လိုက်ဆရာလေးဖက်ကဟုတ်ကြားရပါပြီလားဟိုကြားရပါပြီဆရာကြားပါပြီရှင်ဟုတ်ဟုတ်ကနန္ဒဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကပြင်းပြင်းဥက္ကမောင်ပြည့်ဖြစ်ပါတယ်ဒီနေ့သင်ပြပို့ချမဲ့တုတ်တော်ကတော့မဟာသုတ္တနာတုတ်တော်ဖြစ်ပါတယ်မဟာသုတ္တနာတုတ်တော်ကိုဒီကနေကတုတ်တန်ပိဋကမဟာဝက်ပါဠိတော်မြန်မာပြန်အခန်းလေးစာမျက်နှာ161ကနေ184ထိစာပိုင်းအမှတ်241ကနေ182ထိခေါင်းစဉ်ငယ်17ခုနဲ့ရေးသားဖော်ပြထားပါတယ်ဒီတုတ်တော်ကြီးမှာဖျားရှင်ကိုယ်တိုင်ဟောကြားခဲ့တာဖြစ်ပြီးတော့ကျွန်တော်တို့ဇာတန်ခန္ဓာတွေမှာကျွတ်ဆိုတရေတရေကြတဲ့နေဆဝတသင်္ခါရအစရှိတဲ့တရားတော်ကိုဟောကြားခဲ့တာဖြစ်လို့သာသနာအတွက်အရေးပါတဲ့တုတ်တော်ဖြစ်ကြောင်းကြီးညိုမိပါတယ်မဟာသုတ္တနာတုတ်တော်ကြီးကိုအပိုင်း၃ပိုင်းခွဲပြီးတင်ပြသွားပါမယ်နံပါတ်၁တုတ်တော်ကြီးဟောရခြင်းရည်ရွယ်ချက်နဲ့လျှောက်ထားသူအရှင်အာနန္ဒာရဲ့အကြောင်းနံပါတ်2မဟာသုတ္တနာတုတ်တော်ကြီးရဲ့တရားကိုဖြတ်တော်ကုသဝရီနေပြည်တော်ကြီးစီကားခန္ဓာကြီးကျယ်ပုံအကြောင်းနံပါတ်3ရှားရှင်ကိုရမြတ်ရဲ့ပုပ္ပိနိဝါဒနုတ်တိဉာဏ်တော်နဲ့အတိတ်ဘဝကိုစောင်းယူပြီးဟောကြားခဲ့တဲ့အနှစ်ချုပ်တရားတော်ကိုရှင်အနန္ဒာနာကြားစေခြင်းဖြစ်ပါတယ်မဟာသုတ္တနာတုတ်တော်ကြီးမှာဟောကြားသူကမြတ်စွာဘုရားဖြစ်ပြီးတော့ဟောကြားတဲ့နေရာကတော့ဒီနာယုံမြို့ဝင်လမ်းခွေမာလာမင်းတို့ရဲ့အင်ဂျင်ဥယျာဉ်ရောင်ဆောင်မှာဖြစ်ပါတယ်။ဟောကြားတဲ့ကာလကတော့မဟာတက္ကရ148ခုကဆုံလာပြည့်အင်္ဂါနေ့နေ့လယ်ခင်းအချိန်လောက်ဖြစ်ပါတယ်။တရားတော်လျှောက်ထားသူကရှင်အာနန္ဒာဖြစ်ပြီးတော့နာယူတဲ့ပုံကိုယ်တွေကတော့ထဲဝန်းကျင်ဆက်မယူဇန္နာအတွင်းမှာရှိတဲ့တကူးကြီးနတ်များရဟန်းတော်ကြီးများဖြစ်ပါတယ်။ပကြတဲ့ရည်ရွယ်ချက်ကတော့ဖြစ်ရင်ပြတ်တက်တဲ့သဘောတရားနဲ့အိဋ္ဌသဘောနဲ့အလုံးအရာတို့ဒီအချင်းချင်းဖြစ်တဲ့အကြောင်း
ရှင်အာနန္ဒာဟုမြတ်စွာဘုရားပြိဋ္ဌိဗံပြုတဲ့အခါမှာပြိဒေဝတတ္တစီလူတဲ့ရည်ရွယ်ချက်ဒီနှစ်ချက်နဲ့မြတ်စွာဘုရားမဟာသုတနာတုတ်ကိုဟောကြားခဲ့တာဖြစ်ပါတယ်မဟာဆိုတဲ့အဓိပ္ပာယ်အကြီးသောမြတ်သောကြီးကျယ်သောမွန်မြတ်သောသူတတနာဆိုတာအလွန်ရှုကျင်ပွဲရှိတယ်ကြည့်ရှုပွဲကောင်းတယ်လို့အဘိဓမ္မာရေးသားဖော်ပြထားပါတယ်သူတတနာစက္ကဝတိတုတ်တော်မှာဖြားရှင်ပြိဋိဘံပြုလို့ဆဲဆဲအချိန်ဖြားရှင်မကြခင်မှာပြိဋိဘံပြုပါတော့မယ်ရှင်အာနန္ဒာရဲ့သောတာပန်ဘဝမှာခံစားမှုရပူဆွေးနေတဲ့သောကပိဒေဝမီးကိုငြိမ်းအေးစေဖို့အတွက်နမတေရှင်အနန္ဒာရဲ့မြတ်စွာဘုရားပေါ်တာဝန်ကျေခဲ့မှုသာသနာနဲ့ဆွေမျိုးပြားအပေါ်တာဝန်ကျေခဲ့မှုရှင်အနန္ဒာရဲ့ဓမ္မရခိတဓမ္မဗန္နာကာရိကအဖြစ်တာဝန်ကျေခဲ့မှုနံပါတ်၄ဘုရားရှင်ရဲ့အတိတ်ဘဝစัจကျဝရိမင်းဖြစ်စဉ်အားဟောပြောဟောကြားမှုနံပါတ်၅စီပင်ဖွံ့ဖြိုးလာတဲ့ကုသနာယုံမြို့ရဲ့အတိတ်အကြောင်းကိုဟောကြားလျက်ရှင်အနန္ဒာစိတ်သက်ခွန်အားဖြစ်စေလျက်ပထမသံဃာယန္နာမျိုးစိအားကျဲချစိုက်ပျိုးတော်မူသောတုတ်တရားတော်ဖြစ်ပါတယ်ဒီနေရာမှာတရားလျှောက်ပုဂ္ဂိုလ်အရှင်အာနန္ဒာရဲ့အကြောင်းကိုအနည်းငယ်ပြောပြချင်ပါတယ်ရှင်အာနန္ဒာဘုမုဒ္ဒရာမြတ်စွာဘုရားယဟန္တာတသိန်းနဲ့တရားသဘင်ကျင်းပတဲ့နေရာကိုရှင်အနန္ဒာအလုံးလျာဆင်စီးပြီးယရနာထီးပြီးစောင်းတာပဲရှင်အနန္ဒာမြတ်စွာဘုရားကိုတွေ့တဲ့အခါမှာဆင်ထက်ကနေဆင်းပြီးတော့သူစောင်းခဲ့တဲ့ယရနာထီးကိုမြတ်စွာဘုရားကိုလှူဒန်းခဲ့ပါတယ်အဲ့လိုလှူဒန်းခဲ့တဲ့နေရာမှာရုမုတ်တံမြတ်စွာဘုရားကယာရိတ်ပေးခဲ့ပါတယ်အဲ့ဘဝကနေသုတေးပြီးတာဝရင်္သာနတ်ပြည်မှာ34ဘဝဧကရမင်းဖြစ်ဘဝ800စัจကြဝရမင်း58ဘဝပရိသေမင်းကမရေတွက်နိုင်အောင်ဖြစ်ပြီးတော့ကဘာတသိန်းကြာတဲ့ဘောရမမြတ်စွာဘုရားရဲ့ဖားဖက်တော်ဖြစ်သုတ်ဒေါရဏမင်းရဲ့ညီတော်အမိဒေါရဏမင်းရဲ့သားတော်ဖြစ်ခဲ့ပါတယ်။ဖားမြင်ချိန်မှာစေတော်မျိုးတော်ရဲ့ဝန်တာအာရဖြစ်ကြလုံးလို့ပါဠိလိုဝမ်းမြောက်ခြင်းရဲ့အတိတ်ပဲအာနန္ဒာလို့အမည်ပေးခဲ့ပါတယ်။တက်တော်38နှစ်မှာအနုပိယမျိုးအနုပိယတဲ့ရဲ့ဥယင်မှာညီအကို9ယောက်ဟုပါဠိစက်တာပဲနဲ့သူ9ဦးယဟန်ဖြစ်ခဲ့ပါတယ်။ဥပ္ပဇေဆရာအရှင်ဗေလထတိတာဖြစ်ပြီးတော့တရားပြဆရာအမန္တန်ဒီပုံနိမရဲ့တာအရှင်ပုံနာဖြစ်ပါတယ်ရှင်အာနန္ဒာသောတာပန်ပုဂ္ဂိုလ်ဣတရ၅ဘွဲ့ရသူဓမ္မဗန္နာကာရိကဘွဲ့ရသူပညာကြီးသူလုံလဝရိယရှိသူတတိတမာရီနဲ့ပြည့်စုံသူခန္ဓာအာယတနာပရမတ္ထဓမ္မမှာအလွန်လိမ့်ပါသူဘုရားရှင်ဟာဖူးမြော်သူပရိသတ်ကိုတင့်တင့်လျှောက်ပတ်စွာစီစဉ်ပေးတတ်သူရှင်အာနန္ဒာရဲ့အစင်းနဲ့တရားအတန်ကိုနာကြားရ၍မယောင်ရဲနိုင်သောဂုံရှိသူမိမဥပဒကမိမဥပဒိကစသောအံ့ဘွယ်ပြိတ္တနဲ့ပြည့်စုံသူဖြာရှင်ကိုယ်တိုင်သင်္ကန်းချင်းမြင့်ပြီးထုတ်ကော်ချင်းမြောက်ရတဲ့ပုဂ္ဂိုလ်ဖြစ်ပြီးတော့တက်တော်120မှာရောဟဏီမြင့်အလေကောင်းပါပဲပြိနိဗ္ဗာန်ဆံဝင်ခဲ့ပါတယ်ဖာတက်တော်ခုနှစ်ပါးလို့ဆိုပေမဲ့အင်္ဂုတ္တရအထက်ကထာပထမအုပ်သုတ္တဣတရဝေဂါလုတာရီဝိထုအဖွင့်စာမျက်နှာ234ဝိနိတာရထဒီပနိတိကာတတ္တယအုပ်မဟာခဏကရာဟုလအဖွင့်စာမျက်နှာ244မှာပေါ်ပြတဲ့ဘာသက်တော်ခုနှစ်ဦးမှာတော့အရှင်အနန္ဒာမပါပါဘူးမပါဘဲနဲ့အာရောဟဏီယစင်တော်ကထည့်သွင်းထားပြီးဇာတကအထက်ကတပထမအုပ်စာမျက်နှာ63ဗုဒ္ဓဝင်အထက်ကထာစာမျက်နှာ322ဒီကနိကေမဟာဝေထက္ကထာမဟာဗရာဏတုတ်အဖွင့်စာမျက်နှာ78မှာတော့ဖာဘက်တော်ခုနှစ်ပါးမှာရှင်အနန္ဒာကိုခေါ်ပြထားတာတွေ့ရပါတယ်ရှင်အနန္ဒာအကြောင်းကတော့ပြောမကုန်ရေးမကုန်အောင်သာသနာအတွက်ကျေးဇူးများလာပြီးဖြစ်တာကြောင့်မရှိမဖြစ်အရေးပါအရာရောက်တဲ့သာသနာအတွက်ယဟန်ညက်ကြီးတကားဖြစ်ပါတယ်ရှင်မှာအလုတ်အကျွေး5မှာရှိပါအရာဒီရတော့နံပါတ်1နာဂသမလနံပါတ်2အရှင်နာဂိတနံပါတ်3ဥပါဝါနအရှင်သူနခတအရှင်စုံနအရှင်သာကတအရှင်ရာဒအရှင်မိဂိယဆိုပြီး6ပါးမြောက်အလုတ်အကျွေးအရှင်အာနန္ဒာဖြစ်ပါတယ်
อีเรื่องงาคุยาดลูเช่นอันนั้นเราเลสสวยมุดีงาคุชิบะบาลีเลยดูสูเราไปอีเรื่องยาจะสวยมุดีชิดเด็ดสูเราตีสิจันนะพวกเราลูกเขาจะการติดขาปกปิดพิจารณามีแก่มีเช่าแข็งมีนั่นเป็นตัวนั่นเป็นในการพิจารณามุ่ยการแต่งงานอุชกเด็กขามาเนี่ยพี่รู้ชกเขยเด็กยังมุดคู่นั่นเป็นตรงพิจารณาลองดูมิวต์มีดูงูเว้นอยู่เลยด้วยเนี่ยสัตว์ใหญ่ลองดูมามิวต์มีเยี่ยยี่ปีจังเกอร์สุดยอดสุดสวยมุกนั่นเป็นลีซาปาลาซีรีมาพิจารณาอายุเป็นขารามันลุกเอาชอบคู่แยกว่าแข็งนั่นเป็นงาการอ่ะมิวต์มีดูเบคคูนีวิกคิวเว้นขึ้นมาเนาะจังสุดปีเกอร์ได้จะจังมุดอาริยาเจ้าลาเจ้าเดนเนลุกโยเรคามาเช่นนั้นละดีเจ้าดูเว้นขันดีรอตั้งอารมณ์เช่นยามยากุมันการเดียวต้องมาสับท่าเกล้าถ้าชิมตาบาร์เร่ดีเนี่ยมาจันโอรุมหาตุจัตนาตุกตัวเพราะจะอ่านแก่เนี่ยมาเนื้อสัมผัสปริณีบันทึกการนี้นักสแกนคู่แชร์ว่าไโอเคด้วยอ่ะบาล่ะครับสแกนแชร์อ่ะโอ้ไม่ด้วยเตวอ่ะดิสกรีนแชร์ก็โหอู้ด้วยแชร์ไลค์ပြီးတော့แชร์ไลค์มาอย่างสิ่งนี้สิ่งนี้โอเคพี่ด้วยตက်ล่ะพี่ตက်ล่ะโอเคนี่มหาตุตตนะตกตอมาเรารู้ทํานายดีครับจ้าบาล่ะด้วยมั้ยไม่ยาเด้อใช่ไม่ยาเด้อแต่มา2คู่3คู่ถ่านนี่เลยครับสมัยนาที67ครับสมัยด้วยบาล่ะยาบาล่ะสมัยนาฤดูมีนี่เลยใช่สมัยนาฤดูมีนี่เลยโอเคเอ้อน่ะก็มีนี่เลยเออ PowerPoint ก็มีนี่ล่ะบาเสียซ้นကိုခဏမီနီမိုင်းလောက်ပြီးတော့ဟိုဟာကိုပြောလိုက်ပါလားဟိုအရင်ဖွင့်လိုက်ပါလားပို့ချမဲ့လက်ချာကိုအရင်ဖွင့်လိုက်ပါလားပြီးတော့မှရှယ်လိုက်ပါလားဟုတ်မဖြစ်ပဲဇွန်မီနီမိုက်လောက်လိုက်ဇွန်မီနီမိုက်လောက်ပြီးတော့အဲ့ဖိုင်ကိုဖွင့်လိုက်ช่วยอ่ะมาล่ะครับไม่ช่วยหรอกเสียอ่ะอาจารย์ดีใจกว่านะครับครับเสียอาจารย์ครับดีใจมั้ยช่วยไล่บ้างมาตุตตนะตุตตอยมาเรารู้นักษาพยาปรินิพพานปุกานีนักษาพยาก็ตุตินามีดีမျိုးအဝင်တန်းမာလာမင်းတို့ရဲ့အင်းချင်းဥယျာဉ်ထိုင်မှုအတွက်ထားထားတဲ့ညောင်ဆောင်မှာညောင်ဆောင်မှာမဆပြာတရင်တုံးနေပါတယ်အဲ့ဒီအချိန်မှာမဆပြာကိုဒီရှင်အနန္ဒာကနေရှောက်ပါတယ်ဘယ်လိုရှောက်လဲလို့ဆိုတဲ့ခါကျတော့ဒီမျိုးငယ်လေးမှာตุตินามမျိုးငယ်လေးမှာပြိနေပါမပြုတ်ပါနဲ့ဒီနာမှာရှိတဲ့ကျွန်တော်တို့စံပါပြီးရာစကြူပြီးတာဝိထိပြီးတာကေတာမျိုးပောတန်ပြီးပြီးဘာယာနတိပြီးကြီးကြီးရှိတယ်အဲ့မှာပြိဋိနိဗ္ဗာန်ပြုတ်မယ်ဆိုရင်တော့
ัตติยะมหาตาละภิมนะมหาตาละคาปฏิมหาตาละဆိုဥပန္တကာတွေရှိတော့မြတ်စွာဘုရားရဲ့အလောင်းတော်ကိုတေးသေးချာချာနဲ့ကျွန်တော်တို့ကြီးကျယ်ခမ်းနားစွာဒါသင်ကြူပဲပူဇော်မယ်အဲ့လိုမျိုးလျှောက်တယ်လျှောက်တဲ့ခါမှာမြတ်စွာဘုရားကအရှင်အနန္ဒာကိုအရှင်အနန္ဒာအဲ့လိုမပြောနဲ့အခုလက်ရှိရှိနေတဲ့ဒီကုသိဏအမျိုးလေးကိုမျိုးသိမ်းမျိုးငယ်လို့မပြောပါနဲ့မပြောပါနဲ့ဒီမျိုးလေးဟာဆိုလို့ရှင်ဟိုအရင်ရှင်းရှင်းတုန်းကတကယ့်ကိုကုသဝရီဆိုတဲ့နေပြည်တော်ကြီးဖြစ်ခဲ့ဘူးတယ်ဘယ်တော့ထိကုသဝရီနေပြည်တော်ကြီးဟာရှိလဲဆိုလို့ရှင်ကျွန်းကြီးလေးကျွန်းနဲ့ကျွန်းငယ်2000ပတ်ရံထားတယ်အဲ့မှာဒီကုသဝရီနေပြည်တော်ကြီးမှာအဲ့ဒီရှိလဲဆိုတော့လေးကျွန်းလုံးကိုအစိုးရရတယ်ရံပူပေါင်းလည်းအောင်နိုင်တယ်တိုင်းနိုင်ငံကိုလည်းငြိမ်သက်စေနိုင်တယ်ယရနာ9ပါးနဲ့လည်းပြည့်စုံတယ်တရားလည်းစောင့်တယ်တရားနဲ့အညီမြင်းပြူတဲ့မဟာသုထတနာဆိုရယ်စัจကျဝရီမင်းကြီးရှိတယ်အဲ့တော့ဒီစัจကျဝရီမင်းကြီးမှာကျွန်တော်တို့ဘာရှိလဲဆိုတဲ့အခါကျတော့ဒီကုသဝရီနေပြည်တော်မှာရှိတဲ့ဒီစัจကျဝရီမင်းကြီးမှာအံ့ွယ်၄ပါးရှိပါတယ်အဲ့ဒါဘာလဲဆိုတော့အတန်အလွန်တာယာတယ်တတဝါရီရဲ့ကောင်းကျိုးကိုဆောင်ရွက်တယ်။ကောင်းငင်ခီးနဲ့သွားနိုင်တယ်။တရားနဲ့အညီစိုးစံနိုင်တယ်ဆိုတော့ဒီစัจကျဝရီမင်းကြီးမှာအံ့ွယ်၄ပါးရှိပါတယ်။စัจကျဝရီမင်းကြီးမှာအံ့ွယ်၄ပါးရှိတယ်လို့ဒီကုသဝရီနေပြည်တော်ကြီးမှာလည်းကျွန်တော်တို့ကုသဝရီနေပြည်ပြည်စုံနဲ့ကြွယ်ဝတယ်၊စီပင်ဝပြောတယ်၊လူဦးရေတွေအများကြီးရှိတယ်၊လူမျိုးစုံရှိတယ်၊အစာရေစာပေါ်တယ်ပါနဲ့တူလဲဆိုဒီကုဝေရနတ်မင်းကြီးရဲ့မြို့ဖြစ်တဲ့အာလကမန္တာဆိုတဲ့နတ်မြို့ကြီးလိုပဲကြီးကျယ်စီကားတယ်အဲ့လိုမျိုးစီကားတဲ့မြို့ကြီးရှိပါတယ်နတ်ဘလူးတွေလည်းမျိုးစုံရှိတယ်အစားအစာတွေပေါများတယ်အဲ့လိုမြို့ရှိတယ်အဲ့ဒီနေရာမှာဒီကုသဝတီဆိုတဲ့မြို့ကြီးမှာမင်္ဂလာအတန်၁၀မျိုးနဲ့အမြဲတမ်းကြားပြီးပြည့်စုံတယ်အဲ့မင်္ဂလာအတန်၁၀မျိုးကဘာတွေလဲဆိုတော့စင်တန်ညင်းတန်ယထာတန်စီကြီးတန်မရုမူရုစီမူရုစီတန်စောင်းတန်တချင်းတန်ခယူတန်တန်ကြီးနင်းခွက်ခွင်းတန်စားကြပါတောက်ကြပါလို့ပြောဆိုတဲ့အတန်နေနဲ့နေရောညပါအဲ့မင်္ဂလာအတန်၁၀မျိုးရှိပါတယ်ကြားနေရတယ်အဲ့တော့ကုသဝရီနေပြည်တော်ကြီးမှာလည်းတတိုင်းခုနှစ်ထပ်ရှိပါတယ်တတိုင်းနေရာဘာလဲဆိုတော့ရွှေတတိုင်းငွေတတိုင်းကြောင်မြက်ရွယ်တတိုင်းဖန်တတိုင်းကြောင်ညီတတိုင်းဗရမ ्या ပြောက်တတိုင်းယရနာမျိုးစုံတတိုင်းဆိုပြီးတော့တတိုင်းခုနှစ်ထပ်ကာယံထားတာရှိပါတယ်အဲ့ဒီတတိုင်းခုနှစ်ထပ်မှာလည်းတကား၄ခုရှိပါတယ်တတိုင်းတစ်ထပ်မှာတကားလေးခုတကားလေးခုကဘာလဲဆိုတော့ရွှေတကားငွေတကားကြောင်မြက်ရွဲတကားဖန်တကားဆိုပြီးတော့အယောင်လေးမျိုးနဲ့တကားလေးခုရှိပါတယ်အဲ့တကားတွေမှာလည်းတကားတိုင်းခုနှစ်တိုင်းစီရှိပါတယ်တကားတိုင်းတတိုင်းကလုံးပတ်15တောင်မြေဝင်15တောင်ရှိပြီးမြေပေါ်အမြင့်အတောင်60ရှိတဲ့တတားတိုင်းခုနှစ်လုံးကိုစိုက်ထူထားပါတယ်အဲ့ဒီတရားတိုင်းခုနှစ်လုံးကလည်းတကားတိုင်းခုနှစ်လုံးကလည်းရွှေတကားတိုင်းငွေတကားတိုင်းကြောင်မြရွဲတိုင်းခံတိုင်းကြောင်ညီတိုင်းဗရမ ्या ပြောက်တိုင်းယရနာမျိုးစုံနဲ့တိုင်းဆိုတော့တကားတိုင်းခုနှစ်ခုရှိပါတယ်ဘုဒ္ဓဝိနေပြည်တော်ကြီးရဲ့အပြင်ဘက်မှာလည်းကျွန်တော်တို့ထန်းပင်တန်းခုနှစ်တန်းရှိပါတယ်အဲ့ဒီထန်းပင်တန်းခုနှစ်တန်းကလည်းယရနာထမ်းပင်ခုနှစ်တန်းစိုက်ထားပါတယ်။ချွေထမ်းပင်၊ဝေထမ်းပင်၊ကြောင်မြွေထမ်းပင်၊ခံထမ်းပင်၊ဗရမ ्या ညီထမ်းပင်၊ဗရမ ्या ပြောက်ထမ်းပင်၊ယရနာမျိုးစုံခုနှစ်မျိုးစုံနဲ့ထမ်းပင်တစ်သန်းဆိုထမ်းပင်ခုနှစ်ခုကာယံထားပါတယ်။အဲ့ဒီမှာရွှေထမ်းပင်ရဲ့ပင်စီကရွှေနဲ့ပြီးပြီးတော့အရွက်ကငွေ၊ငွေထမ်းပင်ရဲ့ပင်စီကငွေနဲ့ပြီးပြီးတော့အရွက်ကရွှေစသဖြင့်ဒီထမ်းပင်တွေမှာလည်းရွှေငွေယရနာတွေနဲ့စီချယ်ပြီးတော့နေတဲ့ယရနာမျိုးစုံထမ်းပင်တွေဖြစ်ပါတယ်။
ဒီ10 minute ကိုတိုက်လာတဲ့လေတိုးတဲ့အတန်နေကလည်းตายရတယ်တက်မဲ့ဖယ်ဖြစ်တယ်နှစ်သက်ဖွယ်ဖြစ်တယ်မက်မိုးပဲဖြစ်တယ်ဆိုပြီးတော့10 minute ရဲ့လေတိုးတန်ကလည်းအရေးတွေး4မျိုးရှိပါတယ်ဘာနဲ့ဥပမာပေးလဲဆိုတကယ့်ကိုတူရ5ပါးကိုကျွမ်းကျွမ်းကျင်ကျင်တိခတ်လိုက်တဲ့ဒီအတန်နေလိုပဲဒီအတန်နေဟာအလွန်ကိုနှစ်သက်မမောစရာကောင်းတယ်ဒါကြောင့်မို့လို့အယက်သမားတွေနေထုံကျူးတဲ့လူတွေတောက်တဲ့လူတွေဟာအဲ့လေးတိုက်တဲ့ခါမှာထွက်လာတဲ့ဒီထမ်းမင်တွေကထွက်လာတဲ့အတန်မှာညူးကြပျော်ကြကခုံရတယ်လို့ပေါ်ပြထားပါတယ်အဲ့တော့ကျွန်တော်တို့ဒီမှာကျွေးနိုင်ငံဆိုပြီးတော့ကျွန်တော်တို့ဂုံယူနေတဲ့ကျွန်တော်တို့မှာဒီမြတ်စွာဘုရားဒီကုသဝေဆိုတဲ့နေပြည်တော်ကြီးဟာကျွေးရင်မကဘဲနဲ့ယရနာ9ပါးနဲ့ပြည့်စုံတဲ့တကယ့်ကိုဂုံယူဝေဟာမြို့ကြီးတစ်မြို့ဖြစ်ပါဒီစัจเจဝရီမင်းကြီးမှာမဟာတုတ္တနာစัจเจဝရီမင်းကြီးမှာယရနာ9ပါးနဲ့တကူ4ပါးရှိပါယရဏ9ပါးနဲ့တကူ4ပါးကဘာတွေလဲဆိုရင်ယရဏ9ပါးကိုပထမဆုံးပြောပြပါမယ်ယရဏ9ပါးနံပါတ်1ကစัจจာယရဏဖြစ်ပါတယ်စัจจာယရဏကကျွန်တော်တို့ဘာရှိလဲစက္ကမမဟာသူတ္တနမင်းကြီးကဒီကျွန်တော်တို့ဘယ်လက်နဲ့ရွှေခရီးကိုကိုင်းပြီးတော့ညာဘက်လက်နဲ့ညာဘက်လက်ပေါ်ကနေဖြတ်ပြီးတော့ဒီစัจจရေကိုရေလောင်းပြီးတော့လေစီသတိအောင်စီသတိစသဖြင့်ရေလောင်းလိုက်တာနဲ့ဒီစัจจရတနာကြီးဟာလေပြီးတော့အရှိအယက်ကိုသွားခဲ့တယ်အဲ့မဟာပုတ္တရမင်းကြီးလက်စัจจရတနာကြီးနဲ့လိုက်သွားတယ်လိုက်သွားတဲ့အခါမှာအရှိအယက်ကိုရောက်တဲ့အခါမှာရက်တဲ့နေရာမှာပဲစစ်အင်္ဂါ၄ပါးနဲ့စခန်းချတဲ့နေရာမှာအဲ့အရှိအယက်မှာရှိတဲ့ချီးပြိုင်မင်းကြီးအကုန်လုံးကရောက်လာပြီးတော့မင်းကြီးကြွပါမင်းကြီးကြွလာတာကောင်းတော့လာခြင်းပါဒီနိုင်ငံမင်းကြီးရဲ့နိုင်ငံမှာမင်းကြီးဆုံးမှာပါဆိုပြီးတော့တခါမင်းကြီးရဲ့ထိမ့်နိုင်နိုင်ရဲ့အကူဝင်ရအဲ့ခါမှာမဟာသုတ္တရမင်းကြီးကအဲ့အရှိအယံမှာရှိတဲ့ဒီထိပြိုင်နမ်းမြိုင်မင်းကြီးအကုန်လုံးကိုသူများအသက်ကိုမတက်နဲ့သူများပစ္စည်းကိုမခိုးနဲ့ကာမဂုဏ်တွေကိုမလွန်ကျူးနဲ့မုတံဝါဒတွေမပြောနဲ့ဥရာမေရယာတွေမကျူးလွန်တဲ့ငါးသီလအပြင်ဒီအခွန်အတုတ်တွေတောင်မြဲတန်းအခွန်အတုတ်ခွန်အတုတ်တွေလည်းကောက်ခံ30ပါးဆိုပြီးတော့စကား6မျိုးသုံးမစကား6မျိုးကိုပြောပါတယ်ပြောပြီးတဲ့ခါမှာအရှိအယံမှာရှိတဲ့မင်းတွေအကုန်လုံးကသုတတနာမင်းကြီးရဲ့ဩဇာခံတွေတွေဖြစ်အဲ့လိုပဲအရှိအယံကနေပြီးတော့ဘယ်ကိုသွားလဲဆိုတောင်ယက်တောင်ယက်ကနေအနောက်ယက်အနောက်ယက်ကနေကျွန်တော်တို့မြောက်ယက်အဲ့ရလေးမျက်နှာကိုတွားတယ်ဗျဒီလက်ရည် cross wise တွားကြွသွားတယ်ကြွသွားတဲ့ခါမှာလည်းအဲ့အညမှာရှိတဲ့ဒီချိတိုင်းနမ်းပိုင်းမင်းနေရခုနကပြောသလိုပဲလာပြီးတော့ထိရိပ်နိုင်ရအောင်ကိုဝင်ကြအဲ့လိုဝင်ကြတဲ့ခါပြီးတဲ့ခါမှာနန်းတော်ကိုပြန်ရောက်တယ်ပြန်ရောက်တဲ့ခါမှာဒီစัจจကြီးကနန်းတော်အဝင်တကားရဲ့လှုပ်ယုံမှာတင်းတင်းတဲတဲနဲ့လေပြီးတော့ကြံ့နေတယ်အဲ့လိုပဲစัจจရတနာရှိတယ်နောက်ယရဏတစ်ခုကတော့ဆင်ယရဏဖြစ်ပါဆင်ယရဏဆိုတော့ဆင်ရပါဖြစ်လေဆိုတော့တော့ဆင်ပြူတော့ဖြစ်ပါကိုလုံးဖြူရဲအင်္ဂါ9ပါးနဲ့ညီမာထိပြီးတော့တည်နေတယ်တကိုးရှိတယ်ကောင်းငင်မှာပြန်နိုင်တယ်ဥပောတ္တဆင်မင်းလို့ဆင်ယရဏရှိတယ်ဒီဆင်ယရဏကြီးကိုလည်းဘာဖြစ်လဲဆိုတော့ဒီမဟာသူတ္တနာမင်းဟာဆင်ယရဏကြီးကိုစီးပြီးတော့ဒါသွားလိုက်တဲ့အခါမှာဒီရက်လက်အရက်မျက်နှာတွေအကုန်လုံးမှာလှဲ့လေပြီးတော့သွားပြီးတော့ပြန်လာလို့ရှိရင်မနက်စာအမိပြန်ရောက်တယ်အဲ့လောက်မျိုးဆင်ရဏရှိရယ်နောက်မြင်းရဏမြင်းရဏလည်းအဲ့လိုပဲမြင်းရဏလည်းကိုလုံးဖြူရဲဆိုတော့မြင်းဖြူဖြစ်မယ်ဦးကောင်းညိုတယ်ဖြူမျက်ဖြူဆန်မျက်လိုပဲထိတ်ဆန်ရှိတယ်ကောင်းငင်ကိုပြန်နိုင်တယ်ဝလာဟကဆိုရင်မြင်းမျိုးရှိတယ်အဲ့ငင်းရတနာကြီးကိုတက်စီးပြီးတော့လဲသမုတ်ရာ၄ဆင်းနဲ့မြေပြင်အားလုံးကိုလှည့်သွားလိုက်တဲ့အချိန်ကမနက်ကသွားရင်မနက်စာအမြင်ပြန်ရောက်တယ်အဲ့လောက်ဆင်းမြန်တယ်လို့အဓိပ္ပာယ်ရပါတယ်နောက်ကျွန်တော်တို့ပရမညာရတနာ
တရများယရနာကလည်းဒီလိုပါပဲဒါမြတ်စွာဘုရားမှာဒီမြတ်စွာဘုရားဟောခဲ့တဲ့ဒီမဟာသုတ္တနာမင်းရဲ့တရများယရနာကြောင်းမြဲရွေးယရနာဖြစ်ပေါ်လာတဲ့ကြောင်းမြဲရွေးယရနာအလွန်တောက်ပတဲ့အမျိုးမှန်နဲ့ရှင်းမြောင်ရှိတယ်ကောင်းစွာတွေးထားတဲ့အရေးကောင်းတဲ့အထူးကျင့်တဲ့နောက်ကျူခြင်းကင်းတယ်ဆိုရက်အရေးအချင်းတွေနဲ့ပြည့်စုံတယ်ဒီကြောင်းမြဲရွေးယရနာရဲ့အယောင်ကတယူဇနာအထိနင်းတယ်လို့ဖော်ပြထားပါတယ်ဒီကြောင်းမြဲရွေးယရနာကြီးကဘယ်လောက်ထိနင်းလဲဆိုဒီသုတ္တနာမင်းကြီးစစ်ချီသွားတဲ့အခါမှာဒီကြောင်မြဲရဲကြရဏာကိုတခွန်နိုင်မှာတင်သွားတာဟာတခါတဲ့နေ့လိုပဲကိုနင်းချိန်ပြီးတော့စစ်ချီသွားနိုင်တယ်လို့ပြောပြတာ။အင်္ဂုတ္တရနိကေမဟာဝေပဟာရာရတုံမှာလဲကြောင်မြဲရဲကြရဏာနဲ့ပတ်သက်လို့ကျေးသားပြောပြထားတာရှိပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဗရမညာရဏာဗရမညာရဏာပြီးမိဗျာရဏာဖြစ်တယ်။မိဗျာရဏာလဲမဟာသုတ္တနာမင်းအတွက်အလုံးကိုအစင်းလှပတဲ့မျိုးသမီးဖြစ်ပါတယ်မမြင်လို့မနိုင်လို့မကြုံလို့မဆူလို့မမဲလို့မဖြူလို့နတ်တေရဲ့အစင်းတမျှလှပါတယ်ကိုရဲ့အတွေ့အထိကလည်းလဲမှုအဆူလို့နုညံ့နဲ့ညံ့ညောတယ်ကိုငှုတ်ရလည်းအေးတဲ့ခါမှပူတယ်ပူတဲ့ခါမှအေးတယ်အနံ့လည်းစန့်တကူးနံ့ရတယ်ခရုံးရလည်းကြာညုံနဲ့ရတယ်ပြုစုလုံးကျွေးတဲ့နေရာမှာလည်းအလုံးကိုနှစ်ချိုက်ပွဲချစ်ခင်ပွဲသတ်သဖြင့်တိလရှိတဲ့မိဗျာယရဏပြပါမယ်။နောက်ဗာယရဏလဲဆိုတထေးယရဏဖြစ်ပါတယ်။မဟာသုတ္တနာမင်းရဲ့လက်ထက်မှာရှိတဲ့ဒီတထေးကြီးတွေဟာတထေးတွေမှာကံညောင်းဖြစ်တဲ့နတ်မျက်စိကတထေးတွေအားလုံးမှာရှိပါတယ်။ဒီနတ်မျက်စိကြောင့်ပိုင်ရှင်ရှိပိုင်ရှင်မဲ့မြုပ်နေတဲ့ယရဏတွေဒီတထေးတွေညင်နိုင်ပါတယ်။အဲ့တော့မဟာသုတ္တနာမင်းကြီးကိုမင်းညက်ကြောင်းရမယ်နေပါဒီပြုတ်ဝဲကိစ္စမှန်သမျှသူတို့ရဲ့စီးစိမ်ဥစ္စာတွေနဲ့လုပ်ပါမယ်အဲ့တော့ဘယ်လောက်ထိဒီမဟာသုတ္တနာမင်းစုံစမ်းလဲဆိုမြင့်အလေကောင်းမှာသွားပြီးတော့လှေနဲ့သွားပြီးတော့တထေးတွေကဲမြင့်အလေကောင်းမှာငါကရွှေငွေတွေလိုချင်တယ်လို့မိတ်ပေးတဲ့ခါအဲ့ဒီတထေးကမဖြစ်လဲဆိုလက်နှစ်ဖက်နဲ့ရေကိုရက်ပြီးတော့ယူလိုက်တာနဲ့အထဲထဲကရွှေအိုးတွေထွက်လာတယ်အဲ့လောက်ထိကိုဒီတထေးယရဏရှိပါတယ်နောက်ယရဏတစ်ခုကတော့ခုနှစ်ခုမြောက်ယရဏကတော့တားကြီးယရဏအဲ့တော့တားကြီးယရဏဆိုဒီမဟာသုတ္တနာမင်းကြီးမှာထက်မြက်လိန်မာတဲ့တားကြီးရှိတယ်အဲ့တားကြီးရဲ့ဉာဏ်ပညာနဲ့အလွန်ကိုတော်တဲ့အတွက်ထင်းဝေနန်းဝေထင်းနန်းကိစ္စအုပ်ချုပ်မှုကိစ္စတွေကိုလည်းလက်လွှဲပြီးအုပ်ချုပ်ရလာအောင်တော်တဲ့အသားကြီးရှိပါတယ်။ဒါကြောင့်မို့ဒီယရဏခုနှစ်ပါးနဲ့ပတ်သက်ပြီးတော့ဆိုရိုးလေးရှိပါတယ်။စัจ Java စင်ပြူမြင်းပြန်ဟူမှတ်ယူဗရမညာမြောက်ကျွန်းသူနယ်တားနန်းနယ်မှတ်ဖွယ်တထေးအားမဟာသုတ္တနာမင်းကြီးရဲ့ယရဏခုနှစ်ပါးကိုစာဆိုပြီးအဲ့လိုသတ်ဆိုထားတာရှိပါတယ်။ဒီဘက်ကယရဏခုနှစ်ပါးအပြင်နောက်တကူလေးပါးရှိပါတယ်တကူလေးပါးကဘာတွေလဲဆိုတဲ့အခါမှာအချုပ်အားဖြင့်တော့အစင်းလှခြင်းအသက်ရှည်ခြင်းအနာကင်းခြင်းလူနဲ့ချစ်ခင်ခြင်းဖြစ်ပါတယ်အဲ့တော့အစင်းလှတယ်ဘလောက်ထိအစင်းလှတယ်လဲဒီမဟာသုတ္တနာမင်းကြီးစစ်ချီသွားရင်တောင်မှလူတွေကစစ်တက်ကြီးဖြည်းဖြည်းမောင်းသားသမှာဒီမဟာသုတ္တနာမင်းကြီးရဲ့ရုပ်အစင်းကိုကြည့်ရတာဖြည်းဖြည်းချင်းကြည့်ကြတယ်ညံ့ညံ့ကိုမကြွပါနဲ့လို့အဲ့လောက်ထိကိုပြောရတဲ့ဟာရှိပါတယ်နောက်တစ်ခါမဟာသုတ္တနာမင်းကြီးကအလွန်အသက်ရှိတယ်နှစ်ခုမြောက်ပါနောက်တစ်ခုကတော့အလွန်ယောဂါပြင်းတယ်အာယောဂါမှမရှိဝင်းမီနဲ့ပြည့်စုံတယ်နောက်တစ်ခုကတော့မဟာသုတ္တနာမင်းကြီးကိုပုံနိုင်ပဲကြွယ်ဒီတိုင်းသူပြည်သားတွေအကုန်လုံးကအလွန်ချစ်ခင်တယ်ဆိုတော့တကူလေးပါရှိပါတယ်အဲ့တော့မဟာသုတ္တနာမင်းကြီးမှာအကြံတစ်ခုပေါ်လာတယ်အဲ့ဒါဘာလဲဆိုတော့သံပင်တန်းနေခုနပြောတဲ့သံပင်တန်းနေဂျားထဲမှာပုလာလေးတာရှိတယ်လေးဆောင်ကံတွေကိုဖန်ဆင်းရင်ကောင်းမှာပဲဆိုတော့အကြံဖြစ်တဲ့အခါအဲ့
ဲ့ဒီလိုမျိုးကြံစီလိုက်တာနဲ့ဒီနေရာမှာကျွန်တော်တို့ဒီထမ်းပင်ရဲ့ကြားထဲမှာခုလ၄ဓာမှာတရားစီကျဲတဲ့၄ဓာကံကိုဖန်ဆင်းလိုက်ပါတယ်အဲ့ဒီ၄ဓာကံရဲ့အထဲထဲမှာမှတခါတယ်ယရနာတွေနဲ့ယရနာ၄မျိုးအုပ်တွေနဲ့စီထားရတယ်။ကံတွေရဲ့ဘေးမှာလဲစောင်းတန်းတွေအယောင်၄မျိုးရှိတဲ့စောင်းတန်းတွေရှိတယ်။လက်ယန်းတွေမှာလဲယရနာလက်ယန်းတွေတက်ထားရတယ်။၄ဓာတ်ကံတွေမှာလဲတတိုင်းနှစ်ခုစီကာထားပြီးတော့အဲ့တတိုင်းနှစ်ခုဟာရွှေတတိုင်းငွေတတိုင်းယန်တာနှစ်ခုစီရှိတယ်။ဒီကံကြီးထဲမှာလဲဥရု၃ပါးလုံးပွင့်နေတဲ့ကြာပွင့်နေဦးကြာမျိုးတွေကိုစိုက်ထားတယ်။နောက်ပြီးတော့ဒီကံကြီးထဲမှာရေနာချိုးတဲ့လူတွေအတွက်လည်းရေချိုးပေးမဲ့လူတွေကိုလည်းခန့်ထားတယ်။အလွန်ကောင်းတဲ့ကံကြီးပေါ့နော်။အဲ့တော့ဒီကံကြီးမှာလည်းတစ်ခါထပ်ပြီးတော့ထမင်းလိုချင်တဲ့လူထမင်းရမယ်အဖျော်လိုချင်တဲ့လူအဖျော်ရမယ်အဝတ်လိုချင်အဝတ်ရမယ်ယဉ်လိုချင်ယဉ်ရမယ်အိပ်ရလိုချင်အိပ်ရရမယ်မိန်းမလိုချင်တဲ့လူတွေမိန်းမရမယ်ငွေလိုချင်တဲ့လူငွေရမယ်ရွှေလုံးရွှေရမယ်ဆိုတော့လိုချင်တဲ့လူတွေယူသည်မလိုသည်မယူရအောင်လေအဲ့ကံကြီးတွေမှာဖန်တီးထားပါတယ်နောက်ပြီးတော့ပုံသားတွေကြွယ်တွေကလည်းသူ့ရဲ့ဥစ္စာတွေကိုယူလာပြီးတော့ယရနာတွေယူလာဆိုတော့မင်းကြီးဒီဥစ္စာတွေကမင်းကြီးယူလိုက်ပါအဲ့ဒါမာသူတ္တနာမင်းကြီးကဒါကငါဥစ္စာမဟုတ်ဘူးမင်းတို့ဥစ္စာငါမြူကျင်ဘူးအဲ့လိုပြောအဲ့တော့အဲ့ပုံနိုင်တဲ့ကြွယ်တွေကရှင်ဘုရားအရှင်မင်းကြီးမယူဘူးဆိုရင်လေတပည့်တော်တို့ကကျွန်တော်တို့ကတော့ပြန်ယူမသွားတော့ဘူးဒီမှာပဲထားခဲ့တော့မယ်ဒီပစ္စည်းတွေနဲ့နန်းတော်ကြီးတိဆောက်ပေးပါမယ်လို့ပြောတယ်အဲ့လိုပြောလိုက်တဲ့အချိန်မှာတရားမင်းကဝိတ္တဂျုံနှစ်သားကိုသွားမဟာသုတ္တနာမင်းကြီးအတွက်နန်းတော်ကြီးကိုကြွားပြီးတော့ဆောက်ပြီးလိုက်ပါဆိုပြီးတော့ထွက်လိုက်အဲ့ခါမှာဝိသေကြုံနတ်သားမဟာသုတ္တနာမြင်းမြင်းမြတ်ဓမ္မဆိုတဲ့ပြတ်သက်ကြီးကိုဖန်ဆင်းပေးပါမယ်ဆိုပြီးတော့ကျွန်တော်တို့အရှိအနောက်အလျာတယူဇနာတောင်မြောက်ယူဇနာတဝက်ရှိတဲ့အောက်ခံခုံရဲ့အမြင့်က15,000ရှိတဲ့ဒီပြတ်သက်ကြီးကိုဖန်ဆင်းပေးပါအဲ့ဒီတက်ကြီးမှလည်းပါရှိလဲဆိုတော့တိုင်ပေါင်း7000နဲ့မှ4000ရှိပါတယ်။နောက်ပြီးတော့အဲ့ဒီတက်ကြီးမှပဲပြင်ချက်တွေပြင်ချက်တွေဟာကျွန်တော်တို့အယောင်၄မျိုးနဲ့ပြင်ချက်တွေကိုခန့်ထားပါတယ်။ဒီတက်ကြီးမှပဲစောင်းတန်းတွေလည်း၄မျိုးရှိပါတယ်။နောက်ဒီစောင်းတန်းတွေမှလည်းကျွန်တော်တို့နှစ်ဖူးစည်းတွေရှိပါတယ်။နှစ်ဖူးစည်းကနဖူးစည်းတွေမှာဖန်ဆောင်တန်းနောက်ပြီးတော့ကြောင်မြဲရွဲဆောင်တန်းဓာတ်တွေရှိပါတယ်နောက်တစ်ခါဒီနေရာမှာပြတ်သက်တွေရှိပါတယ်ပြတ်သက်တွေမှာလဲရွှေပြတ်သက်ဆောင်ငွေပြတ်သက်ဆောင်ကြောင်မြဲရွဲပြတ်သက်ဆောင်ဖန်ပြတ်သက်ဆောင်အယောင်၄မျိုးရှိတဲ့ပြတ်သက်ဆောင်ပေါင်း7,400ရှိပါတယ်ရွှေပြတ်သက်ဆောင်တကားမှာလဲငွေထမ်းပင်ရှိတယ်တကား9ခုမှာခါယရနာ9ပါးနဲ့ထမ်းပင်နေအပင်နေရှိပါလေနောက်ခုမဟာဝိရမြည်တဲ့တက်သက်ဆောင်ရဲ့တကားဝမှာရွှေအတိဖြစ်တဲ့ထန်းတော်ကြီးကိုလည်းဖန်ဆင်းထားပြီးတော့ဒီထန်းတော်ကြီးမှာတော့နေလေနေကင်ကနေတန့်စင်ကောင်းပါပဲဆိုရအကြံဖြစ်တဲ့ခါမှာရွှေအတိပြီးတဲ့ထန်းတော်ကြီးကိုဖန်ဆင်းပြီးတော့အဲ့ဒီမှာကျွန်တော်တို့အရန်အတားတွေကိုလည်းရွှေငွေရတနာတွေနဲ့ဆောင်ရွက်ထားပါဓမ္မအမိတဲ့နန်းပြတ်တတ်မှာလည်းဒီခြူတွေကွန်ရက်ကြီးနဲ့ဒီတစ်ခါလေရွှေငွေကွန်ရက်ကြီးနှစ်ခုနဲ့အုပ်ထားလိုက်တာဒီကွန်ရက်ကလေတိုက်လို့ထွက်လာတဲ့အတန်တွေကအလွန်ကိုตาရမမောဝယ်ကောင်းတယ်နောက်ပြီးတော့ဒီကွန်ရက်ကြီးကနေထွက်လာတဲ့ဒီအတန်တွေကလည်းတိုင်းသူပြည်သားတွေကစားကျူမီတုံကျူပေးတောင်ကျူတဲ့လူတွေကဒီပွန်ရက်ကညီနေတဲ့အတန်ကြီးနဲ့ကခုံယူယူပျော်ပါနေကြတယ်ဒီပြတ်တက်ကြီးကိုလည်းကြည့်ပြီးလို့ရှင်
ยสนามันล้วนเราเอาหูอลงหูหน้าปะตาปะไปแล้วขันยาเต็มเดรย์นัดค่ะมาดูด้านหน้าเมงะจะมาสุดเลยจะตัดจิวรีดองกันอยู่พันเซนก้าวมาเวลูเซกูไลด์านเนี่ยเสียนเอาเลยอาจจะยูซนาต้องเอาจูซนาเวสิเดรีดองกันอยู่ช่วยเอางวยเอาจังเมียเย่เอาพันเอาอย่างลีมิวชีเอาดินเนสีเปล่ากันยี่ตะกันตบไปบาเลยไอ้ลีดองกันยี่มาเลยคุณอาลูเวสองแดงนี่ช่วยสองแดงวยสองแดงเนี่ยสองแดงบางนั่นเส้นเนี่ยมาลีมิวชีบาไอดีดองกันนี่มาเลยอะยังอดาตไรนี่อุเรยรณารีเนี่ยสิเชไปทาวาเลยมหาตุตตนะเมญนี่มาดีดองกันปี้ได้คําตมนะสวยอติหมัดปิゅทาได้ปมนะฤกูอลูရှိดล่ะวัตถุนี่เปรู้ด้วยธรรมสวยมีย่ะได้นั้นปัตตจีบ่แตกไปสัญญามาเลยไอ้นั้นเป็ดตัดจีบมาแตกไปแล้วสั่นเมียนนี่แหละเฉยมาซึ้งซ่าไปดลอกที่อโจก้องเนี่ยอาจารย์เตียรี่ดลอกปี้ส่งเนี่ยเจรณาริตะโกริบาจ่องญาบลูอาจารย์นี่ปิゅเกลุญาย่าละเลยลูกสั่นจินไล่แต่อาคามาสั่นจินไล่แต่อาคามามหาตุตตนะเมญีหา3မျိုးကိုတွားတွေ့ပါတယ်အကြောင်း3မျိုးပြုခဲ့တဲ့အကြောင်း3မျိုးတွေ့ပါအဲ့ဒါဘာလဲလို့ဆိုတော့နံပါတ်1အကြောင်းကဒါနဖြစ်ပါတယ်ဒါနဆိုပေးကမ်းခြင်းပူတန်းခြင်းဖြစ်ပါတယ်နံပါတ်2အကြောင်းကတော့ဓမ္မဓမ္မဆိုဒါရီတမာယီမဓမ္မအဲ့ဓမ္မဆိုတော့ဘာလဲဆိုတော့ကျွန်တော်တို့အင်ဒရီကိုနှုတ်တွေကိုစောင့်စည်းတဲ့အကြောင်းဖြစ်ပါတယ်နောက်တစ်ခုကတော့ตีละตันยมะဆိုတော့5ပါ10ပါตีละတွေကိုစောင့်စည်းတဲ့ကံ3ပါးရဲ့အကျိုးဝိဘက်ကိုမြင်ပါတယ်အဲ့ခန္ဓာမှာသူတ္တရမင်းကြီးကမဟာဝီရူဟမြည့်ရဲ့ပြတ်သက်ဆောင်ချင်းကပ်ပြီးတော့ဥရန်ကျူးပါတယ်ဥရန်ကျူးဘယ်လိုဥရန်ကျူးလဲကာမဝိတက်တီဇာပါရဝိတက်တီဝိဟိန္တာဝိတက်တီမင်းတို့วิตติหนีแก่จ้ะတော့မင်းတို့ရဲ့နေကတော့ဒီနေရာကအကုန်ပဲမင်းတို့နေရတော့ပုံပြီအဲ့လိုမျိုးဒါဥပန်းကျူးပါလေวิตติမရှိတော့ဘူးကာမဝိတ္တပြာပါလားวิตติဝိညာဉ်ဝိတ္တမင်းတို့ရဲ့နေဒီဒါပိုင်းရှိတော့တယ်ဒီရက်မရှိနိုင်တော့ဘူးဆိုဥပန်းကျူးပါအဲ့ကာမမာတုတ္တနာမင်းကြီးကမဟာဝီဟာหนีတဲ့တက်တက်ကနေထွက်ဝင်ပြီးတော့ชวยปะเล่นมาท้ายပြီးတော့ကျွန်တော်တို့ဘာကျင့်အားထုတ်လဲဆိုတော့ဝိတက်ဝိสารပီติทุกข์စသဖြင့်အားထုတ်လိုက်တာပထမဆံကိုရောက်ပါတယ်အဲ့ဒီကနေဆက်ပြီးတော့အားထုတ်တာကတမာတိကြောင့်ဖြစ်တဲ့နှစ်ပင်ရင်ပီติချမ်းသာခြင်းทุกข์ရှိတဲ့ဒုတိယဆံရောက်ပါနောက်ဆက်ပြီးတော့အားထုတ်တယ်အဲ့ခါမှာကျွန်တော်တို့ทุกข์ปิสงเนทุกข์ရှိတယ်ဒီမှာကျွန်တော်ပီတိကိုလည်းပြထားတယ်ทุกข์ကိုကိုယ်နဲ့ခံစားပြီးတော့တတိယဆံကိုရောက်ပါတယ်အဲ့မှာဒုတိယရှိသူတတိရှိသူချမ်းသာစွာနေလေးရှိသူဆိုပြီးတော့ဒီနေရာမှာဖော်ပြထားပါတယ်နောက်ချက်ကတော့ကျွန်တော်တို့ကဥပိ္ပခာကြောင့်တတိယစင်ကြဲခြင်းရှိတဲ့သရုတ်ထဆံကိုရောက်ပါတယ်သရုတ်ထဆံကိုရောက်ပြီးတဲ့အခါကျမှသမဇံဒုတိယဇံတတိယဇံသုခဇံသုခဇံကိုရောက်ပြီးရဲ့အခါကျမှမဟာကုတ္တနာမင်းကြီးဟာမေတ္တာနဲ့ရှင်နဲ့စိတ်ပွားပါတယ်အဲ့မှာဘယ်လိုပွားလဲဆိုတော့အရှိအရက်ကိုအရင်ဆုံးမေတ္တာပို့ရဲ့မေတ္တာပွားရဲ့ပြီးတော့တောင်ရက်နောက်ရက်ထက်ရက်အောက်ရက်စသဖြင့်အရက်မျက်နှာတွေအကုန်လုံးကိုထက်အောင်မျက်နှာအကုန်လုံးကိုမိမိနဲ့ထပ်တူပြုတ်ပြီးတော့ကိုယ်နဲ့ထပ်တူပြုတ်ပြီးတော့မေတ္တာပါဝင်မေတ္တာစိတ်ပွားပါတယ်အ
အဲ့လိုပဲစတုထဇံနဲ့မေတ္တာတွေကိုပွားပြီးတဲ့အခါမှာစတုထဇံနဲ့ပဲကရုဏာပါဝင်ပွားပါကရုဏာပွားပြီးတော့မုဒိတာပွားနောက်ပြီးတော့စတုထဇံနဲ့ဥပိ္ပခာပွားပါအဲ့ခါမှာကျွန်တော်တို့ဒီပလင်ပေါ်မှာစုထဆံဝင်စားပြီးတော့အရက်မြင့်တာအကုန်လုံးကိုမေတ္တာကုသမုဒိတာဥပိ္ပခာဆိုတဲ့ဓမ္မဥစ္စာတရား၄ပါးနဲ့ပွားပြီးတော့နေပါတယ်အဲ့ခါမှာမာတုတ္တနာမင်းရဲ့ကုသဝီကြီးရဲ့ဘေးမှာအချုပ်ချာရှိတဲ့မြို့ပေါင်း14000ရှိပါတယ်ပလင်ပေါင်းကလည်း14000ရှိပါတယ်စင်ပေါင်းကလည်း14000ရှိတယ်ငင်းပေါင်းလည်း14000ရှိတယ်ကထာပေါင်းလည်း7400ရှိတယ်။ဗတ္တမြာလည်း7400ရှိတယ်။မိဖုရား7400။တထေး7400။ဝဇာကမင်းနေလည်းရှိတယ်။နုညံ့နမလည်းရှိတယ်။ကိုးကြည်လည်းရှိတယ်။အဲ့တော့ဒီ7400ပေါင်းဒီပစ္စည်းအမျိုးစုံကိုသူ့မှာရှိတယ်။အဲ့ချိန်မှာသူ့ပတ္တာမိဖုရားကြီးကနေပြောဒီမဟာစက်တရီမင်းကြီးမာသုတ္တနာမင်းကြီးလာပြီးတော့ခန်းစားမယ်ဆိုပြီးတော့ရောက်လာတယ်။ရောက်လာတဲ့အခါမာသုတ္တနာမင်းကြီးကသူ့မိဖုရားအိမ်မှာရက်နေပါမဝင်လာပါနဲ့ပြောပြီးတော့ခါထန်းတော်ကြီးတဲ့မှာခုနခင်းထားတဲ့ညောင်ဆောင်ပေါ်မှာလှည့်ပြီးတော့နေတယ်အဲ့အချိန်မှာသူ့ဘာသာမိဖုရားကခုနက7400လောက်ရှိတဲ့ဒီစီစဉ်ဥစ္စာတွေတွေ့တာနေပါအောင်ဒါတွေကိုငဲကွက်ပါအောင်နတ်ရွာမဆန်ပါနဲ့အောင်လို့တိုက်တွန်းတယ်အဲ့ခါမှာမဟာသုတ္တနမင်းကြီးကမင်းမှားနေပြီငါ့ကိုအဲ့လိုမပြောပါနဲ့မင်းပြောရမယ်စကားဒါမျိုးမဟုတ်ဘူးဘာလို့လဲဆိုဒီစီစဉ်ဥစ္စာဒီ7400မကရှိတဲ့ဒီတန်ဖိုးရှိတဲ့ပစ္စည်းတွေကိုမငဲကွက်ပါနဲ့ငဲ့ကွက်ပါနဲ့ဒီဟာတွေကိုငဲ့ကွက်ပြီးတော့ဒါဘဝတစ်ခုကူရမယ်ပြေဆုံးသွားရမယ်ဆိုလို့ရှင်နိုင်ငံဆန်သွားရမယ်ဆိုရင်သူများတွေဒါကကဲ့ရဲ့စရာပြစ်တင်စရာဖြစ်ပါမယ်ဒါကြောင့်မို့ဒီဟာတွေကိုမငဲ့ကွက်ပါနဲ့ဒါတွေမငဲ့ကွက်ပါနဲ့စွန့်ပယ်လိုက်ပါဆိုပြီးတော့ပြောရမယ်လို့ပြောပါမြေသမီးအဲ့လိုပြောတဲ့ခါကျမှအဲ့မြေသမီးကခါတယ်မျက်ရည်ကြီးကျပြီးတော့ဒီတိုင်းပဲပြန်ပြောတယ်အဲ့တော့လူတွေအားလုံးကဒီ question ကိုွဲကြရမှာဖြစ်မှာပဲဒါကြောင့်မို့အရှင်မြတ်ကဘာကူမှမငဲ့ကွက်ပါနဲ့ဒါကဒီတိုင်းပဲကျွန်တော်တို့ကဲ့ရဲ့ခံတော့အောင်နှဲ့ရဆန်းတော်မူပါဒါဒီကိုမငဲ့ကွက်ဖဲနဲ့နှဲ့ရဆန်းတော်မူပါဒီ7400တော့စီစဉ်ဥစ္စာဒီကိုစွန့်ပယ်တော်မူပါလို့ရှောက်အဲ့ဒီကြာမှာမဟာကုတ္တနာမင်းကြီးကကျွန်တော်တို့နတ်ရွာကိုစံနတ်ရွာစံတဲ့ခါမှာလဲဘာမှသေလောက်အောင်ဖြစ်တဲ့ယောဂါမဟုတ်ပဲနဲ့ထမင်းစားပြီးတော့ထမင်းစီရစ်တဲ့လောက်အိတ်ချင်တဲ့လောက်ကလေးပဲဝေဒနာကခံစားရပါတယ်ဆိုမဟာကုတ္တနာမင်းကြီးကအနည်း7000လုံးကလေးတွေလိုကစားခဲ့ရတယ်နှစ်7400လုံးတငယ်တွေလိုကစားရတယ်7400လုံးအိမ်ချိန်မင်းဖြစ်နေနေတယ်7400လုံးစက်တဲ့ဝရီမင်းနဲ့မင်းပြူပဲ7400လုံးလူဝိနဲ့ပဲနန်းပြတ်တတ်ထက်မှာခုနကပြောတဲ့ဇံဝင်စားပြီးဇမဝိဟာရတရားတွေကိုအားထုတ်တယ်အဲနှစ်ပေါင်းကျွန်တော်3,000-6,000နှစ်ပေါင်း3,000-6,000အားထုတ်ဒီမဟာသုတ္တနာမင်းကြီးရဲ့ဒါနေခဲ့တယ်အဲ့ချိန်မှာဒီမဟာသုတ္တနမင်းကြီးကတခြားလူဟုတ်သလားလို့ရှင်အနန္ဒာကိုမေးတယ်မေးတဲ့ခါမှာရှင်အနန္ဒာမဟာသုတ္တနမင်းကြီးကတော့ငါပဲငါဖျားရဖြစ်တယ်ဒီပစ္စည်းတွေအကုန်လုံးကလည်းငါရဲ့ပစ္စည်းတွေပဲငါရဲ့ပစ္စည်းတွေပဲဒါကြောင့်မို့လို့ဒီလောက်ကြီးကျယ်တဲ့ခန်းနာတဲ့ဒီပစ္စည်းတွေကဒီနောက်တကူရှိတဲ့ဒီနောက်အောင်မြင်တဲ့စ
ัจจวริมิญญะสัจจายรณะเนี่ยยรณะ5ปาเนี่ยဒီဟာတွေอ่ะตะเฉิงจ่าတော့ဒါပဲဖြစ်ဖြစ်ပျက်စီးသွားတာပဲပျက်စီးသွားတာအဲ့ဒါကြောင့်မို့ဒီမဟာတုတ္တနာမင်းကြီးကဒီနေရာမှာအရှင်အာနန္ဒာကိုတရားဟောပါတယ်ပြောမဟာတုတ္တနာမင်းကြီးအကြောင်းပြောရကမှာမြတ်စွာဘုရားရှင်အာနန္ဒာအာနန္ဒာအလုံးစုံသောသင်္ခါရတရားတို့ကကွယ်လွန်သွားလီကုန်ပြီချုပ်ပျောက်သွားကုန်ပြီဖောက်ပြန်သွားကုန်ပြီသင်္ခါရတရားတို့ဒီမမြဲကြသည်သာဒီသင်္ခါရတရားတို့ဒီမတည်တန့်ကြသည်သာဒီဒီကုသဝီဒီနေပြည်တော်ကြီးမှာမြတ်စွာဘုရားကစัจเจဝရီမင်းဘဝနဲ့6ကြိမ်တည်သည့်ဒီနေရာမှာပဲနတ်ရွာဆံခဲ့ပြီဒီအခုလက်ရှိဒီပြိနိဗ္ဗာန်ပြုခြင်းဟာ9ကြိမ်မြောက်ပဲ7ကြိမ်မြောက်အထိပြိနိဗ္ဗာန်ပြုเสียမရှိတော့ဘူး9ကြိမ်မြောက်ကနောက်ဆုံးပဲလို့မြတ်စွာဘုရားဟောပါတယ်အဲ့လိုဟောပြီးတဲ့အခါမှာကျွန်တော်တို့အနိစ္စဝတ္တသင်္ခါရဥပါဒါဝေယဓမ္မိနောဥပ္ပစ္စေတ္တာနိရောစံတိတေတံဝုပသမောသုခောဆိုရက်ဒီတရားတော်ကိုအရှင်အာနန္ဒာကိုမြတ်စွာဘုရားဟောကြားတော်မူပါတယ်မဟာသုတ္တနာမင်းကြီးပရိနိဗ္ဗာန်ရောစံပြီးတဲ့အချိန်မှာကျွန်တော်တို့ရဏ9ပါးကလည်းအလိုလို9ရက်အတွင်းဖွယ်ရပါတယ်စัจจယရဏအရင်ကွယ်မယ်စัจจယရဏပြီးရင်စင်းညင်းညယရဏနောက်စုဒီနိဗ္ဗာန်ကြီးရဲ့တကူအာနုဘောကြီးရတယ်ခုနှစ်ရက်ပြည့်တဲ့အခါမှာကွယ်သွားပါတယ်တထေးတွေကလည်းအရင်လုံးကနတ်မျက်စိရှိပေမဲ့မဟာတုတ္တနာမင်းကြီးနတ်ရွာဆံပြီးတဲ့အချိန်မှာတာမန်မျက်စိပဲဖြစ်ပါတယ်ရဏတွေကိုမမြင်နိုင်တော့ဘူးตาก็เลยอิงก็ญาณแท่เนี่ยพี่อ้าโกว่าได้ตาจี้ยรณาဖြစ်ပြီ ਨੇ มหาตุตตนะเมญีนั่งหว่าลาပြီးတဲ့အချိန်မှာတော့ตาမှန်ญาณปัญญาရှိတဲ့ตาจี้ပဲဖြစ်သွားပါတယ်ဒါကြောင့်မို့အကြောင်းนี่အကျိုးนี่အရာဖြစ်လာတဲ့အခါမှာရာရာကကျွန်တော်တို့ပျက်စီးသွားမဲ့သဘောပါဒါကြောင့်မို့ဖြစ်ပြီးရင်ပျက်တတ်တဲ့သင်္ခါရသဘောတရားကိုအရှင်အာနန္ဒာကိုမြတ်စွာဘုရားကဟောကြားလိုညာအဓိကဖြစ်ပါတယ်။ရှင်အာနန္ဒာရဲ့စိတ်ထဲမှာမြတ်စွာဘုရားပြိဋိဘံပြုတဲ့အချိန်မှာသူစိတ်တော်ကကြီးရောက်နေတဲ့အနေအထားမှာမဟာတုတ္တနာတုတ်တော်ကြီးကိုဟောပြီးတော့အရှင်အာနန္ဒာကိုနှစ်သိမ့်ခဲ့တာဖြစ်ပါတယ်။အဓိကတော့ဒီရွယ်ချက်တော့ဒီအတွက်ဖြစ်။ဒါကြောင့်မို့မဟာတုတ္တနာအသုတ်တော်ကြီးကိုနာကြားရတဲ့အတွက်နာကြားရတဲ့အတွက်ကျွန်တော်ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့မဟာတုတ္တနာအသုတ်တော်ကြီးရဲ့အကြောင်းကောင်းမှုကျွန်တော်တို့ဒါနသီလဘာဝနာဆိုတဲ့ကုသိုလ်ကောင်းမှုတွေကိုမမေ့မကျော့ဆင့်ကြပြီးတော့စစ်စီးဒီရဲ့အပေါ်မိမိနဲ့ဆက်ဆံနေရတဲ့ကျုပ်တရားတွေရဲ့အပေါ်အပေါ်မှာပြောရဆုံးလို့ရမယ်အဒီအထားမျိုးကြီးအာလုံးကိုအနိစ္စရဲ့သဘောဒုက္ခရဲ့သဘောအနတ္တရဲ့သဘောတွေကိုရှုနိုင်မြင်နိုင်ကြပါစေလို့တင်ပြရင်ဒီကုန်းချုပ်ရပါတယ်အာထုတာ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